အကွေးတိုင်းကန်ကောမြို့နယ်အတွင်းမှာစစ်ကောင်စီတပ်တွေနဲ့ဒေသကာကွယ်ရေးတပ်ဖွဲ့တွေကြားတိုက်ပွဲတွေဆက်လက်ပြင်းထန်နေပြီး6ရက်အတွင်းမှာစစ်ကောင်စီဘက်ကရဲနဲ့စစ်သားစုစုပေါင်းအယောက်80ကျော်တေဆုံးခဲ့တယ်လို့ရောဒေသကာကွယ်ရေးတပ်ဖွဲ့ YDF ကပြောပါတယ်အမျိုးသားညီညွတ်ရေးအစိုးရ NUG ကတနင်္ဂနွေလုံးအတိုင်းအတာနဲ့စစ်ကောင်စီကိုခုခံတော်လှန်ကြဖို့ကြေညာလိုက်တဲ့စက်တင်ဘာလ9ရက်နေ့ကစပြီးဒီကနေ့အထိရောဒေသမှာတိုက်ပွဲတွေပြင်းထန်နေတာဖြစ်ပါတယ်တိုက်ပွဲတွေအတွင်းမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေဘက်ကတိုက်စုံးမှုမရှိသလောက်နှဲပါပေမဲ့စစ်ကောင်စီတပ်တွေကရွာတွေကိုမဲပြီးလက်နက်ကြီးတွေနဲ့ပစ်တာနေအိမ်တွေကိုမီးရှို့တာတွေကြောင့်ရရလက်နက်ဆွဲကင်ပြီးပြန်ခုခံတဲ့ဒေသခံရွာသားတွေတိုက်စုံးခဲ့ရတာတွေတော့ရှိတယ်လို့ YDF ရဲ့ပြောရေးဆိုခွင့်ရှိသူတူကမြန်မာနိုင်ငံကိုအခုလိုပြောပါဗျာ။ရောဒေသမှာတိုက်ပွဲချင်းတွေကတော့ဟိုနေရာတီးတီးမှာဖြစ်နေတယ်လို့ပြောမှာဗျာ။ဒီကျွန်တော်တို့ကောင်ဝန်နဲ့မြောက်ပိုင်းကောင်ဝန်နဲ့တောင်ပိုင်းကတည်းကဒီချီလင်းချောက်ဖို့ဆောလေမှာအကုန်လုံးနေရာဒီဒီမှာတိုက်ပွဲတွေကတော့အားလုံးသူရေးပြစ်မှတ်နေတဲ့အခြေအနေကိုရှိခဲ့ကြဒီဒီဒီနေရာတွေမှာပြင်မှာတော့ဟုတ်ကဲ့ကျွန်တော်တို့ဒီရောဒေတာပြင်မှာသင်းချက်ကောင်ဒီတက်ကရဲရောစစ်သားရောဟိုသူကောင်ခမန်းချေတရားကကျွန်တော်တို့ဒီ98ဝန်းကျင်မှာရှိခဲ့ကြဒီဒီဒီနေရာတွေမှာပြင်မှာတော့ကျွန်တော်တို့ဒီဝင်ရက်ဆက်ကတက်သားတွေကိုပြည့်ရက်တက်သားတွေကတော့ကျွန်တော်တို့ဒီတိကျတဲ့သုံးမှုတော့မရှိကြတော့ပါကြ။အဓိကတိကျကြရရတယ်။ဒီသုံးမှုတော့မရှိဘူး။ဒါပေမဲ့ကျွန်တော်တို့အဲ့လိုကိုယ်ပိုင်ရှိတဲ့ကဒီစစ်ကောင်စီကသားတွေကသူတို့ကျွန်တော်တို့ဒီရက်တွေနဲ့မနိုင်တဲ့ကကြီးရော်ရုံကိုပြဆိုတယ်။ဆက်လူရဲ့အညီကိုလည်းလည်းကြီးတယ်၊ဖျန်းထုတ်တယ်။အဲ့လိုမျိုးကြောင့်ကျွန်တော်တို့ပြဆောင်ခဲ့တဲ့ဒီကြီးကဒီပြည်သူတွေအကားဖားတယ်။အဲ့လိုမျိုးပြဆောင်တဲ့လူတွေတော့ရှိတယ်ကြာကျွန်တော်တို့တော်တော်များများကြုံရတယ်ကြာအဲ့ဒီကတော့တခါစက်တင်ဘာလ17ရက်နေ့မနက်9နာရီအချိန်မှာလဲကံကောင်းမြို့နယ်မင်းရွာရဲစခန်းကိုရောဒေသကာကွယ်ရေးတပ်ဖွဲ့ YDF နဲ့မင်းတပ် CDF တို့ပူးပေါင်းတပ်ဖွဲ့ဝင်တွေဝင်ရောက်တိုက်ခိုက်ရမှာစခန်းထဲကစစ်ကောင်စီတပ်ဖွဲ့ဝင်9ယောက်အပြင်ကားနဲ့စစ်ကူလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်အယောက်30စုစုပေါင်း35ယောက်တေဆုံးခဲ့တယ်လို့ YDF ကထုတ်ပြန်ထားပါဗျ။အဲ့ဒီတိုက်ပွဲအခြေအနေနဲ့ပတ်သက်လို့ YDF ဘက်ကပြောတာကအဲ့တကံမှုအခြေအနေတွေတော့တို့ဒီရဲစကန်ဒမရှိရဲကျွန်တော်တို့ဒီစစ်ကောင်စီစစ်သားကျွန်တော်တို့တပ်သားငါးဦးကြားတယ်အဲ့ဒီမှာတို့စစ်ကူလာတဲ့စစ်ကောင်ကိုကျွန်တော်တို့မိုင်းခွဲလိုက်တာတော့ကျွန်တော်တို့ဟိုစစ်ကောင်စီတပ်သား30လောက်ပြေးသွားတယ်ဗျကျွန်တော်တို့ဘက်ကတော့ဒီစစ်ကိတ်တန်ရာရတယ်ဒီဆုံးမှုတော့မရှိဘူးကြာအဲ့ဒီတိုက်ပွဲမှာအခုရက်ပိုင်းအတွင်းတိုက်ပွဲတွေအတွင်းမှာကံကောင်မြို့နယ်တွေကမြင်သားတာလင်းနန်းခါနဲ့ထဲလော်စတဲ့ကျေးရွာကနေနေကိုစစ်ကောင်စီတပ်တွေဘက်ကမီးရှို့လို့အနည်းဆုံးအင်ဂျီ100လောက်မီးလောင်ပျက်စီးခဲ့တယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါဗျ။တူသွားချင်းဖြစ်ပါဗျာ။နန်းခါအရွာကံကောမျိုးမကွေးတိုင်းကံကောမျိုးစစ်ကောင်စီကမီးရှို့သွားပြီ။ရရွာပြည်သူလူထုနေရတာလူငယ်ဆွဲမှာမီးရှို့မီးတက်ငင်းတက်နေခြင်းပါဗျာ။စတေမာလာ10ရက်နေ့ကမီးရှို့ခံရလို့နေ38လုံးပျက်စီးခဲ့ရတဲ့နန်းခါရွာကိုဒီကနေ့စတေမာလာ73ရက်နေ့မနက်ပိုင်းမှာလဲစစ်ကောင်စီတပ်ဖွဲ့အင်အား50လောက်ရောက်လာပြီးထပ်မံမီးရှို့ခဲ့လို့အိမ်ဆက်လေးလုံးမီးလောင်ပျက်စီးသွားတယ်လို့နန်းခါရွာသားဦးဝင်းကအခုလိုပြောပြပါဗါတယ်။ကားသုံးစီးနဲ့ဝင်းချလာပြီးတော့မှအကုန်ပြတ်တယ်နေပြစ်ပေါက်တယ်။ကျွန်တော်တို့ကလည်းကလေးတွေကလုံးဝပျက်စီးနေရှိတယ်။အားရမရှိတော့ဘူးကျွန်တော်တို့မှကိုယ့်ဘာသာကိုယ်စားတဲ့ဆန်လေးတွေကနေဖဲ့ရောင်းဒီဟာလေးတွေကဆန်လေးတွေကဖဲ့ရောင်းကိုယ်စားတဲ့ရေကခြေလေးတွေကဖဲ့ရောင်းနေအဲ့လိုလေးတွေသူဆောင်ရတဲ့အနေထားဆိုတော့ဒါမှလူတော်ကလည်းဝယ်လို့မရတော့လေးနေဆန်ရကလည်းဝယ်လို့မရကိုယ်ဒီမှာလုံးတဲ့လုံးတဲ့ဖေးတွေတင်းလုံးကိုပြည်စုံအောင်လုပ်လို့မရဝင်အားပြည်စုံအောင်တယောက်တည်းကနေနာရောနေဒီနေ့တော့ကျွန်တော်တို့ကလှက်တင်းလေးရတယ်ဗျဟုတ်တယ်ဟုတ်တယ်ဒီနေ့ကဗလင်းကြီးပဲကိုလာရှို့တာပါဗျဗလင်းကြီးကိုလာရှို့တာခုနလေးကဟောအဲ့မှာဝင်ကြီးဟောဒီလိုမှနှစ်ပွင့်ပူကြီးတယောက်ရှိတယ်နှစ်ပွင့်ပူကြီးတယောက်ကနေကျွန်တော်တို့ရွာကိုသူပြင်ပြီးပါတယ်တန်းပြောတယ်ကျွန်တော်နှက်ခါကိုတပုံရွာလို့တတ်မှတ်လိုက်ပြီးဆိုပြီးတော့မှအဲ့တော့ကျွန်တော်နှက်ခါကိုတပုံရွာလို့တတ်မှတ်လိုက်ပြီးဆိုတော့ကျွန်တော်နှက်ခါကတော့ဒါနဲ့မကပို့ပြီးတော့မှဟိုဖြင်းမနေတူပါလေဗျမနေ့ကစက်တင်ဘာလ12ရက်နေ့မနေ့ပိုင်းမှာလည်းအင်ဂျီ300နီးပါးရှိတဲ့ထဲလော်ရွာအနီးမှာတိုက်ပွဲတွေဖြစ်ပြီးစစ်ကောင်စီတပ်တွေဘက်ကရွာတွေကနေအိမ်တွေကိုမီးရှို့လို့အိမ်28လုံးမီးလောင်ပျက်စီးသွားသလိုရွာသားတူဦးဖြစ်တဲ့အသက်50ကျော်အရွယ်ဦးပါဝင်းကိုလည်းတတ်ဖြတ်သွားတယ်လို့ထဲလော်ရွာသားတွေကပြောပါတယ်ဒီလိုရတဲ့နဲ့ပတ်သက်လို့ထဲလော်ရွာသားတူပြောတာကသူကတော့သူတို့အနာရချင်လို့ပြည်သူကိုသူတို့ကမှမတတ်နိုင်အောင်တက်တဲ့အနေချင်းအဲ့လိုပဲချင်းချောက်ပဲလို့ကျွန်တော်ကစားရတယ်။ပြည်သူပြောအောင်လေကိုယ့်ရဲ့ကိုယ်ပဲရွှေလက်ခွင့်လူတယောက်ရဲ့ဟောခုနကပဲလူတယောက်ရဲ့စိတ်ရဲ့ရွှေလက်ခွင့်ကိုသူတို့နှင်းဆဲတယ်လူတယောက်ရဲ့လူပန်ခွင့်ကိုသူတို့တင်းချောက်ပဲအဲ့လိုပဲကျွန်တော်စားရတယ်ဗျ။သူတို့အနာအပင်ရ
ချင်းတော့အကြမ်းတစ်ခုတော့အဲ့လိုပြည်သူတယောက်ကိုမွေရဲအောင်ဟိုမွေရဲအောင်နေချင်းလည်းပဲကျွန်တော်ဒီထားလာကံကောင်မျိုးနဲ့အတွင်းကတိုက်ပွဲခြေတွေနဲ့ပတ်သက်လို့စစ်ကောင်စီဘက်ကတော့တစုံတရာသတင်းထုတ်ပြန်တာမရှိသေးပါဘူး။အခုဆိုရင်ကံကောင်မျိုးနဲ့အတွင်းမှာတိုက်ပွဲတွေပြင်းထန်နေပြီးတော့စစ်ကောင်စီတပ်ဖွဲ့ဝင်တွေကရွာတွေကိုပါအညိုးနဲ့မီးရှို့နေတာကြောင့်ထောင်ထဲချီတဲ့ဒေသခံတွေဟာဘေးလွတ်ရာကိုတင်းရှောင်နေကြပြီးရေရှည်မှနေရေးစားရေးပြင်ကျန်းမာရေးအတွက်ပါစိုးရိမ်ရတာကြောင့်အကူအညီပေးကြဖို့လဲဒေသခံတွေကတောင်းဆိုနေကြပါတယ်ခင်ဗျာ။